အလုံးမဲမင်္ဂလာပါဒီနေ့ဆွေးနွေးပေးမယ့်အကြောင်းအရာကတော့ digital input output နဲ့ processing လုပ်တဲ့အကြောင်းကြီးအခြေခံလေးတွေဖြစ်ပါတယ်ကလင်းငယ်တွေကိုသဘောပေါက်了解လို့ရပြီတော့သင်ကြားပေးတာဖြစ်ပါတယ်အဲ့တော့စနစ်တစ်ခု system တစ်ခုကားဖြစ်ဖြစ်လင်းမြန်ဖြစ်ဖြစ်အလွတ်စက်ရုံပဲဖြစ်ဖြစ်လူပဲဖြစ်ဖြစ် system တစ်ခုမှာ input process तो आउटपुट ဆိုပြီးတော့အလုပ်လုပ်ပါတယ်အဲ့တော့ process တွေကို input ထည့်လိုက်ရင် output ထွက်လာပါတယ်အဲ့တော့ကြံရိတ်စက်တွေကိုကြံထည့်လိုက်လို့ရှိရင်ကြံရိတ်ထွက်လာပါတယ်ဒီသဘောတရားပါပဲအဲ့တော့ computer system နေမှာတော့ input device တွေကနေပြီးတော့ input တွေထည့်ပေးမယ်အဲ့ဒါကို CPU က processing ပြုလုပ်ပြီးတော့ output ထုတ်ပေးပါမှာမြဲအဲ့တော့ processing မလုပ်ခင် input တွေကို store လုပ်ထားဖို့လိုအပ်တယ် output တွေကို အစတော့လုတ်ထားတဲ့နေရာနေပြီးတော့အဖြေတွေကိုပြန်ထုတ်ပေးမယ်အဲ့တော့ input ကိုယူမယ် process လုပ်မယ် storage ထဲမှာအဖြေတွေကိုသိမ်းမယ် output မှာပြန်ထုတ်မယ်အဲ့တော့ input နဲ့ output နှစ်ခုလုံး storage ထဲမှာသိမ်းထားနိုင်ပါတယ်အဲ့တော့ input device တွေနဲ့ဒီ output device တွေကိုကြည့်ရအောင်တခြား device တွေကတော့ input တွေထည့်ပေးဖို့တွေ့ပဲတည်တံ့သုံးထားတာဖြစ်တယ်တခြား device တွေကတော့ output ထုတ်ပေးဖို့တွေ့ပဲတည်တံ့သုံးထားတာဖြစ်တယ် storage device တွေက input လည်းထည့်ပြီးနိုင်နေတယ် output လည်းထုတ်ပြီးနိုင်နေတယ်အပီစီမျိုးတွေဖြစ်တယ်အဲ့တော့ဒါတွေရတော့ကုပ္ပတ်ဝင်းဂျင်မှာမြင်နေကြပီစီတွေပဲဆိုတော့တိတ်ပြီးတော့မထူးကြောင်း storage device တွေကတော့ပုံမှန်ပြထားတယ် storage device တို့ချို့ဟာအခုချိန်မှာမသုံးတော့မသုံးတော့ဘူးမှာ floppy disk ဆိုရင်အခုမြင်တော့မမြင်ကြရတော့အဲ့တော့ cd တွေရှိမှာ hard drive တွေရှိမှာ eastern headset တွေရှိမှာ flash drive တွေ sd card တွေရှိမှာဒါတွေကကျွန်တော်တို့ညီနေကြ story device တွေပါပဲနောက်တစ်ခုက modern input system တွေ modern input system တွေမှာဆိုလို့ရှိရင်ဒါတွေကအခုခေတ်ပေါ်တဲ့ပစ္စည်းတွေမှာကွန်ပျူတာပါတွဲပါဒီ samsung ရခဲ့တာဆိုရင် smart device ဖြစ်တဲ့အတွက်ကြောင့်သူ့မှာဒီ tab screen ပါလာတယ်သူတွေအနေပြီးတော့ဈေးဝယ်တာတွေ shopping လုပ်တာတွေဒီ llegue တဲ့လားရမှာရှိနေတဲ့ပစ္စည်းအမျိုးအစားတွေ ਆ စာအများကြီးတိနေတယ် expire ဖြစ်မဖြစ်တည်နောက်တစ်ခုကကျွန်တော်တို့ဖုန်းနဲ့ချိတ်ပြီးတော့ application ယာနေတစဉ်ရခဲ့တဲ့ data နေ science လောက်ပြီးတော့အချက်အလက်တွေကို share လုပ်လို့ရအဲဒါပါဆိုလို့ရှိရင်တကယ်လို့ဒီကောင် input တွေမကောက်ဘူး input output အကုန်ရတဲ့ device တခုပါပဲရခဲ့တဲ့ data ဆိုပေမဲ့ smart device တခုဖြစ်နေပါပဲအဲ့လို device တွေကို internet of thing in th in e လ th th ိ in, hai, ု့လည်းခေါ်ပါတယ် internet န um ဲ um ့ခ um ျ um ိတ်ထားတဲ့ရိုးရိုးအိမ်သုံးပစ္စည်းတွေကို internet of thing လို့ခေါ်ပါတယ်ဒါတော့သူ့အခန်းခန်းနာကြမှာအသေးစိတ်ဆွေးနွေးပါတယ်ဒီမှာဆိုလို့ရှိရင်ကားရဲ့ဒီ info input system ပါပဲအဲ့တော့ကားရဲ့ info input system မှာဒီကွန်ပျူတာလေးတုံးထားပါတယ်အဲ့ဒီကွန်ပျူတာတွေကနေပြီးတော့ information တွေထည့်ပြီးတာအဲ့ဒီကွန်ပျူတာကနေပြတဲ့အချက်အလက်တွေကိုကြည့်ပြီးတော့ကျွန်တော်တို့ကားကို log in တဲ့နေရာသွားခိုင်းလို့ရပါတယ်အဲ့တော့ အဲ့လိုမျိုး input system တွေရဲ့အစအဖေရစတာလေအဲ့တော့ input system တွေကို keyboard ကနေစရတယ်လို့ထင်ကောင်းထင်ကြလိမ့်မယ်ဒါပေမဲ့တကယ်တကယ် input system တွေကို computer မှာ effect ဖြစ်ဖြစ်စပြီးသုံးခဲ့တာကတော့ punch card ဒီလိုစက္ကူကပ်ပြားလေးတွေမှာအပေါက်ဖောက်ထားတဲ့ကောင်းလေးတွေနဲ့သုံးခဲ့တာဖြစ်တယ်အဲ့တော့ punch card တွေကကျွန်တော်တို့ဒီ column တစ်ခုချင်းစီလိုက်ကိုဖတ်ရတာဖြစ်တယ်အဲ့မှာထူးခြားချက်ကသင်္စာကြည့်မယ်ဆိုလို့ရှိရင် column တစ်ခုကိုဒီအပေါက်လေးတစ်ခုစီပဲ ဖောက်ထတာကိုတွေးရလိမ့်မယ်အပေါက်ရဲ့နေရာကတော့မတူဘူးအဲ့ဒီမတူညီရဲ့ဒီဒီအပေါက်ဖောက်တဲ့နေရာလေးေပေါ်မှာမူတူပြီးတော့အချက်လက်တွေကိုကိုစားပြုပြီးဖောက်ပြတာဖြစ်တယ်အပန့်ချက်ဒီဘယ်ရောက်ပေါ်လာတာလဲဒါတော့ပန့်ချက်ဒီကိုသူအင်ပုတ်ထည့်ပြီးလို့ရရတယ်ပန့်ချက်ဒီနဲ့အလိုလို့တယ်မရှင်းဖြစ်တယ်အဲ့တော့ပန့်ချက်ဒီတကယ်လို့အစောဆုံးကစပေါ်လာတာကပြင်သစ်က ကြပ်ကပ်စိုးရဲလှွားချိန်မြင်တဲ့အထဲရက်ဖို့တွေ့ရကန်းတစ်ခုဆက်နေအော်တိုမက်တစ်အလိုလိုအောင်လို့ထွင်လိုက်တယ်ဒီဆက်ရကန်းမှာဆိုလို့ရှိရင်ကိုလိုချင်တဲ့အစင်အကွက်ဒီပုံဖော်ဖို့အတွက်အပေါက်ပေါက်ထားတဲ့ဒီအပြားလေးတွေကိုသုံးတယ်အဲ့ဒါအပေါက်ပေါက်ပြားတဲ့အပေါက်ပေါက်ထားတဲ့ပင်အပြားလေးယာဒီမှာသူနှဲ့နေတဲ့အချိန်မှာအိုက်ဒရမ်ပေါ်မှာရှိတဲ့ဒီတက်သားဂျောင်းလေးတွေကသူ့ကို ထောက်ပြီးတော့အလုပ်လုပ်မှဖြစ်တယ်။အဲ့တော့ဒါဟာရှေးရခိုင်တွေကဒီလိုပစ္စည်းမျိုးတွေထ uyền ခဲ့တာရှိခဲ့။ဥပမာဆိုလို့ရှိရင်တီလုံးတန်ထွက်တဲ့အယုတ်ကလေးတွေရှိခဲ့။တီလုံးတန်ဖွက်တဲ့အယုတ်ကလေးတွေမှာဒီလိုအပေါက်နဲ့တွေ့လို့ရှိရင် तू ကအပေါက်သေးကို तू ဒိုလ်ချောင်းကဝင်သွားတော့ तू ကအဟိုဘော်တော့ပုတ်ပွားလေးပဲဖိမယ်။အပေါက်နဲ့တွေ့လို့လာလို့ရှိရင်ဖိချလိုက်မယ်။ဒီနည်းနဲ့ तू ကမတူညီတဲ့စက်မှုပိုင်းဆိုင်ရာရွေးရှောင်းမှုတစ်ခုဖြစ်ပေါ်စေပြီးတော့အတန်အတိုးလျှော်တို့ ဒီအပြောင်းလဲတို့ခုနကပြောတဲ့ချိုးအွှေ့ပြောင်းတို့ဒီလိုရွေရှားမှုတွေကိုဒီအပေါက်တွေကအစင်ဖြစ်စီပြီးတော့ကျွန်တော်တို့ကကိုလိုချင်တဲ့ပုံစံရအောင်ပရိုဂရမ်လုပ်ပြီးဖန်တီးထားတာဖြစ်တယ်အဲ့တော့ဒါတွေကဟိုးတော့ကွန်ပျူတာတွေအီလက်ထရောနစ်တွေဘာမှမပါကြီးတောင်းကအဲ့ခွေးသွားစိတ်တွေဂီယာတွေပူလီတွေဝီးတွေပဲတုံးပြီးတော့ကိုလိုချင်တဲ့အတိုင်းရအောင်တည်ထွင်ထားတာဖြစ်တယ်အဲ့တော့ခြေမြင်တဲ့အထက်မှာဆိုလို့ရှိရင်ရကန်းရဲ့သဘောက အတိုင်းရှိမယ်ချိန်မြင်တန်းနေရှိမယ်ချိန်မြင်တန်းနေတဲ့ဟိုအတိုင်းနေလုံးနဲ့ထိုးပြီးတော့သွားတဲ့ချိန်မှာဘဲကောင်တွေကိုကြွအောင်မယ်ဘဲကောင်တွေကိုချအောင်ဆိုရဲပရိုဂရမ်ပေါ်မူတီးပြီးတော့အကွက်တွေအစင်တွေဖြစ်လာတာဖြစ်တယ်။အဲ့လိုအတင်ချပြုလုပ်မဲ့မရှင်ကိုဒီဘက်ကအပေါက်ဖောက်ထားတဲ့ဆက်ကူလေးတွေနဲ့ပြောင်းလဲပြီးတော့ပရိုဂရမ်ပြုလုပ်တာကိုဒါပရမသော input device အနေနဲ့ဒီကောင်သုံးခဲ့တာဖြစ်တယ်။ဟောဒီမရှင်ကို အော်တခြားရှူတောင်းနေမြင်ရတဲ့ပုံဖြစ်တယ်ဒါကတော့ခုနအပေါက်ဖောက်ထားတဲ့အဆက်ကူလေးတွေဖြစ်ပြီးတော့ဒီဘက်မှာတော့ခြင်မြင်ခြင်မြင်တဲ့အနေဖြစ်တယ်အဲ့တော့အဲ့လိုမရှင်ကိုပို့ပြီးထိအောင်အတုံးချသွားနိုင်တဲ့လူတယောက်ရှိခဲ့တယ်ဟာမင်ဟိုလရစ်လို့ခေါ်အဲ့ဒီပုဂ္ဂိုလ်ကဂျာမန်ဖလိုဗာဇာတယောက်ရဲ့တပည့်ဖြစ်တယ်အဲ့တော့အမေရိကန်ကအမေရိကန်ကိုသူတို့ရွှေပြောင်းလာကြတယ်အဲ့ဒီ အဲ့ချိန်မှာအမေရိကန်မှာအပြေသနာဖြစ်လေဆိုတော့သံကောင်းချင်းကောက်တဲ့ချိန်မှာဆန်စက်လှုပ်တဲ့ချိန်မှာသူတို့သံကောင်းချင်းအချက်လက်တွေကအများကြီးတော်ကြအောင်သူတို့မှာအခက်အခဲဖြစ်တယ်ဒီအချက်လက်တွေကိုပြုစုနေရင်းနေပဲဒီနေ့အတွက် data တွေရှင်းနေသည်ပါသွားတယ်အဲ့လိမ်မမီတော့ဘူးအဲ့ဒီချိန်မှာအဲ့ဒီပြဿနာကိုဖြေရှင်းဖို့အတွက်သူကနေ idea ရပါတယ်အဲ့ဒီ idea ကကဘာအပေါက်ပေါက်ထားတယ်ကပြားလေးတွန်းပြီးတော့အချက်လက်တွေပြုစုလို့ရတယ်စနစ်တစ်ခုကိုဒီဆောက်ဖို့အဲ့မှာသူကသူ့ရဲ့ W80 machine လို့ခေါ်တဲ့အခုတင်ပြပါဆက်ကိုသူကနေပြီးတော့တီထွင်ခဲ့တယ်။အဲ့ဒီဆက်မှာဘလို့လောက်တာလဲဆိုတော့ပထမဆုံးဆက်ကူလေးတွေကျွန်တော်ပထမဆုံးပြခဲ့တဲ့ဒီအပေါက်ပေါက်တာတဲ့ကပ်ပြားလေးတွေကိုဘယ်ဘက်မှာပြထားတဲ့ဒီဘက်ဆက်မှာတင်ပြီးအပေါက်ပေါက်အောင်အဲ့လိုအပေါက်ပေါက်တဲ့အဥစားဘာကိုကိုစားပြတယ်ဆိုတော့သူ့ရဲ့သူတက်မှတ်ထားတဲ့တင်ဂီတာတွေရှိခဲ့။ဆိုလိုချင်တာကဥပမာဆိုလိုချင်သူကအလုပ်ရှိတဲ့လူဆိုရင်ဘယ်နောက်မှာအပေါက်ပေါက်မယ်။ အတော့သူကအင်ဂျင်လုပ်ရလို့ဆိုရင်ပြန်တော့မအပေါက်ဖောက်မယ်။အင်ဂျင်နီယာဆိုပြန်တော့မအပေါက်ဖောက်မယ်။စသည်ဖြင့်ပေါ့လေ။ဒါသူတို့ရဲ့ဒီကောင်ကြီးအချက်လက်တွေပေါ့။ဒီကောင်ကြီးအချက်လက်တွေပေါ်မူတည်ပြီးတော့တင်ကြတာထားတဲ့အတိုင်အပေါက်ဖောက်လိုက်တယ်။အပေါက်ဖောက်လိုက်ပြီးတော့ဘာလုပ်လဲဆိုတော့ဒီဘက်ဆက်ကိုယူလာတယ်။ဒီဘက်ဆက်ပေါ်မှာအဲ့ဆက်ကိုတင်လိုက်တယ်။တင်လိုက်ပြီးရင်အဲ့ဒီမရှင်ကိုဖိချလိုက်တယ်။ဖိချလိုက်တဲ့အချိန်မှာဒီကောင်ကအဲ့ဒီဖိချလိုက်တဲ့ဒီဆက်မှာတန်ချောင်းလေးတွေအများကြီးပါတယ်။အဲ့ဒီတန်ချောင်းလေးတွေကအပေါက်မရှိတဲ့နေရာကြာရင်အောက်ကမစင်းဝန်းနိုင်ဘူး။ အပေါက်ရှိတဲ့နေရာကြောက်လို့ရှိရင်အပေါက်ကိုကြုံပြီးတော့အောက်ထည့်ကိုဆင်းသွားအဲ့လိုအဲ့ဒီတန်ကြောင်လေးအောက်ထည့်ဆင်းသွားတဲ့အချိန်မှာဗတ်ပြသွားလေးဆိုတော့အဲ့ဒီအောက်ထည့်မှာလျှက်စစ်တဲ့ကူးနိုင်တဲ့အယေရှိတယ်မာကျူရီအေးကိုတုံးထားတယ်အဲ့ဒီမာကျူရီအေးနဲ့တန်ကြောင်နဲ့ထိသွားပြီးတော့သူ့နဲ့ဆိုင်တဲ့ဆာကစ်ကလေသွားတယ်ဆာကစ်ဒီကာရန်စီးသွားတယ်ကာရန်စီးသွားဒီအပေါ်မှာဒီဒီတိုင်းွက်လေးတွေရှိတယ်။ဒီတိုင်းွက်လေးတွေကဆာကစ်ပလန်ဆက်သွားတဲ့ဒီတိုင်းွက်လေးတွေက นี่ก็ตะคู่โต๊ดว่ะแล้วก็โซลเจนาอ่ะဥမာဆိုရင်ถ้าဘာတော့အင်တော်ရှိရဲ့လူအကြီးအတွက်ဆိုတော့အင်တော်ရှိရဲ့လူအကြီးအတွက်เนี่ยစိုင်နဲ့ပင်က short ဖြစ်သွားရင်အင်တော်ရှိရဲ့လူအကြီးအတွက်โต๊ดပါ့မယ်ဒီနီးเนี่ยဒီစက်ကူဘုံကပေါင်းရက်အချက်လက်တွေအားလုံးကတစ်ချက်ဖိချလိုက်တာနဲ့ဒါတွေအားလုံး changes ဖြစ်သွားပါမယ်အဲ့တော့โต๊ดရမယ်အကြီးအတွက်โต๊ดပါ့မယ်တခါတည်းစရင် Twin Visa ဖြစ်သွားပြီအကြီးအတွက်ကိုတန်းကြည့်လို့ရအဒီဘက်မှာတော့သူဘာလုပ်ရို့ရရလဲဆိုတော့ခုနက ဒါတော့ပိုရှုပ်ထွေးတဲ့ system ပဲ။ခုနကဒီအပေါက်ပေါက်ထားတဲ့စကူလေးတွေ punch card တွေကို sorting လုပ်ပြီးစီလို့ရတဲ့နေရာပဲ။အဲ့တော့ဒါကအသေးစိတ်ပြောမယ်ဆိုရင်အများကြီးဖြစ်နေမှာဆိုလို့ဒီဟာကိုအဲကြောက်ပဲအချမ်းမင်းရှင်းပြမယ်။ဒီကနေပြီးတော့နောက်ပိုင်းမှာ computer မှာတုံးနဲ့ input အနေနဲ့စက်ပြီးတော့အဲဒီ punch card တွေကိုယူလာခဲ့ကြတယ်။ဘာဖြစ်လဲဆိုတော့ဒီ machine ကိုထွင်ခဲ့တဲ့ခုန Hollerith ကပဲ IBN company တီထောင်ပြီးတော့ကွန်ပျူတာတွေကိုဆက်လက်ပြီးတော့ဖန်တီးတည်ထွင်ခဲ့တာကြောင်းပဲဖြစ်ပါတယ်။အဲတော့ဒါကတော့ခုနက Holarate ကတကောင်စင်းမှာအချက်လက်တွေကိုအပေါက်ဖောက်မှုတွေအုံနေဆက်ဖြစ်တယ်။ဆက်ကူအဲ့ဒီဘုံမှာတင် Alignment U U ပြီးအပေါ်ကနေဖြေးချလိုက်ပြီးတော့သူ့နဲ့ဆိုင်တဲ့အပေါက်တွေကိုဖောက်မှာဖြစ်တယ်။အဲတော့ဒါကနောက်ပိုင်းမှာဒီစနစ်တွေက IBN company ဖြစ်လာတဲ့အချိန်မှာပို့ပြီးတော့ ဒီတွေ့နေကြနေသုံးလာကြတယ်အဲ့နှစ်40လောက်အထိစကူတွေကိုအပေါက်ဖောက်ပြီးတော့ input အနေနဲ့သုံးနေစနစ်ကအမ်ဘာလို့ပြောမလဲဆိုတော့ color အကြာကြီးပဲအတော့ပြူခဲကြတယ်ဒီစနစ်ကတော်တော်ကြီးကိုထူကြတယ်တောင်အောင်မြင်မှုတခုကိုရခဲ့ကြတယ် IBAN ကုမ္ပဏီကလည်းအဲ့ဒီယာနေပြီးတော့အချိုးမြတ်တွေအများကြီးရလာအဆိုးရရတကောင်ကြီးနေမကောက်ဘူးတခြားအကောက်ခွန်တွေတခြားအချက်လက်တွေမှာသူတို့ကုမ္ပဏီကြီးတွေကနေပြီးတော့ဝယ်ယူသုံးဆွဲကြ အဲ့တော့အခုချိန်မှာတော့ input device ကတော့အတန်နဲ့ဒါမှမဟုတ်လို့ရှိရင်ဟလာခြေရလက်ရနဲ့ဘူးကျွန်တော်တို့ input ပေးလို့ရနေပြီဒါို့ကွန်ပျူတာမှာရှိရဲ့ဒါမှမဟုတ်ကျွန်တော်တို့ဒီကွန်ပျူတာပေါ့လေဖုန်းတွေကွန်ပျူတာတွေမှာရှိရဲ့ device တွေမှာပါတဲ့ AI ကနေပြီးတော့ကျွန်တော်တို့ဘာသာပြန်ပြီးတော့ machine နားလေဘာသာစကားပြောင်းပြီးတော့ instruction တွေကိုပြောင်းပြီးတယ်အဲ့တော့ output ထုတ်ဖို့ပထမဆုံးတွန်းရတဲ့အကောင့်ကြီးကတော့ဒီ printer တွေကိုသုံးနေ အဲ့တော့အစောပိုင်းမှာကျွန်တော်တင်ပြခဲ့တာကတခုရှိတယ် computer မှာအာကျွန်တော်တို့ input ရှိမယ်ပြီးရင်သူ့ကို input ကိုကျွန်တော် store လုပ်ထားမယ်ပြီးရတဲ့သူ့စာစာတဲကိုခွန်မယ် process လုပ်မယ်အဖြစ်ထွက်လာတဲ့အကောင် storage ထဲမှာတစ်ခါပြန်သိမ်းမယ်ပြီးရင်အဲ့ဒီ storage ထဲမှာသိမ်းထားတဲ့ output ကို user စီကိုပြန်ထုတ်ပေးོ་ဒါပေမဲ့အဲ့ဒီခက်တုံကဒီစနစ်တွေမှာ input တွေ့ကူလဲ store မလုပ်ထားနိုင်ဘူးတခါလဲထည့်ပြီးတော့ ဘုတ်ကနေမှထည့်ပြီးတော့အလုပ်လုပ်တယ်တွက်ချက်ပြီးအဖြေရလာတယ်ချက်ချင်းပရင်တာနဲ့တန်းထုတ်လို့တိတ်မထားနိုင်ဆိုကြနာ user file system ရှိဘူးနောက်ပိုင်းမှာ storage storage system နေပေါ်လာတာတော့မှပဲအဲဆက်သခြင်းမှာ user တွေအတွက်တည်တဲ့ file system ရှိပဲနဲ့ထွက်လာတဲ့အဖြေအကုန်လုံး print ထုတ်လိုက်ရတယ် print ထုတ်ပြီးတော့အဖြေကို i print software နဲ့ပဲတင်ထားရတယ်အဖိုင်နေနဲ့ store လုပ်ထားလို့မရသေးဘူးဘောနော်အဲ့ခက်တွေတော့อ่ะဒါဒီကိုပြီအောင်လို့စဉ်းကြတာဖြစ်တယ် အဲ့ဒါကမျိုးန సైన్స్ မှာဒီလိုအချက်လက်လေးသိထားတာစဉ်းစားဉာဏ်ကိုအများကြီးတိုးစေတယ်ကိုယ်ကိုယ်တိုင်ပစ္စည်းတွေတီထွင်တဲ့အခါမှာလည်းအထောက်အကူအများကြီးဖြစ်စေတယ်အဲ့တော့ storage device တွေကတော့အစဉ်အမြဲစိန်ပွားပြီးတော့တိုးတက်လာကြတယ်အဲ့ဒီမှာခုနကဒီလိုမျိုးရိုးရှင်းတဲ့ဒီ machine လေးပေါ့နော်ရိုးရှင်းတယ်ဆိုတာဟိုးလုံးဝဒီ bacon juice တို့ relay တို့သုံးပြီးတော့တုံးခဲ့တဲ့နေရာနေပြီးတော့ data query အဲ့ဒါပြီးရင် cd တွေပြောရလို့ရှိရင်အခုနောက်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ hadis ဒီ chip တွေကိုသုံးပြီးတော့ online မှာ story လုပ်တဲ့အဆင့်ထိဖြစ်လာကြပြီအဲ့တော့ဒါတွေကိုအသေးစိတ်ပြောမယ်ဆိုရင်တော့ဒီအခန်းကလည်းအခန်းကျပြန်တဲ့အခန်းတခုဖြစ်တယ်အဓိကအချက်လက်ကပါလဲဆိုတော့ကျွန်တော်တို့က user ထည့်ပေးလိုက်တဲ့ data တွေကိုသိမ်းထားခြင်းတယ်အဲ့လိုသိမ်းထားခြင်းတဲ့အချိန်မှာ digital system ကိုကျွန်တော်တို့သုံးထားတယ် digital system အတွက်ကတော့ဘာမှမဟုတ်ပါဘူးမတူညီတဲ့အခြေအနေနှစ်ခုဖြစ်အောင်ဖန်တီးပြီးတော့ခွဲပြီးတော့တင်ထားတာအဲ့တော့ဘာလို့ဆယ်လီစနစ်ကိုမသုံးတာလဲတန်နရီစနစ်လိုခေါ်တဲ့ဆယ်လီစနစ်ကိုဘာကြောင့်မသုံးတာလဲဘာကြောင့်မသုံးတာလဲဆိုတော့မတူညီတဲ့ state 10မျိုးဖန်တီးမယ်ဆိုရင်ခက်တယ်ဖိုဝါဆိုလည်းမတူညီတဲ့ဖိုဝါ10မျိုးပေါ့2 4 4 6 8အစတဲ့ပြင်ပေါ့10မျိုးခွဲကြဖို့ဆိုအရမ်းခက်တယ်တကယ်လို့သာအနှောက်အယှက်အတားအဆီး interference တကွရှိကြတယ်လို့ရှိရင် data မှားသွားနိုင်တယ် 34f 4b เนี่ยสะดิฟิ่งแจ้งเลยทอดไปสูรโหษยิงอเฉ็ดละก็หมาออกมาဖြစ်တဲ့တော့ Java ရှိတယ်だจังมุโลอเฉินิ2ขุเท่โพ่นที้ทาเด01လို့อများတီจาเด system ကိုพ่นที้ไลดอ่ะเออ01ကคอมพิวเตอร์ထဲมาสูรโหษยิง4อะตะขุเนี่ย04เนี่ยดาตู3เนี่ย processor 3เนี่ย4บ่มุดีเด34 3เนี่ย processor ဆိုရင်04 50 30က1ဖြစ်မယ်။ဒါပေမဲ့တခြားစနစ်တွေကြာတော့အဲ့လိုမဟုတ်တော့ပြန်အောင်။ဥပမာကျွန်တော်တို့ကတိတ်ခွေထဲမှာတင်ထားမယ်ဆိုလို့ရှိရင်တိတ်ခွေထဲမှာကျွန်တော်တို့တန်လိုက်အုံလေးတွေတုတ်ထားတယ်အဲ့ဒီ surface မှာ။အဲ့တော့ကျွန်တော်တို့က hack ကနေပြီးတော့တန်လိုက်စကွင်းကျွန်တော်တို့ login တဲ့အတိုင်းဖြစ်အောင်ဖန်တီးပြီးတော့မှာကျွန်တော်တို့ကအဲ့ဒီမှာဝေယိုးစုံနေပေါ်ခိုင်းတာ။ဒီဘက်လဲရင်1၊ဒီဘက်လဲရင်0အမ် ဒီလိုနဲ့ကျွန်တော်တို့က data တွေကိုဖန်တီးပြီးတော့တိတ်ခေကြပြန်ဖတ်တဲ့ချိန်မှာလည်းဒီတန်လိုက်စကွင်းနေနဲ့ပြန်ဖတ်လိုက်ပြီးတော့မှာအဲ့ဒီอย่างနေပြီးတော့ဝင်းရုံးဆုံးပုံမူတီးပြီးတော့ဖိုအားတွေထွက်လာတဲ့ပုံမူတီးပြီးတော့ကျွန်တော်တို့က01ပြန်ပြီးတော့ခွဲကြပြီးတော့အုံပြစီဒီတွေမှာကြာတော့ကျွန်တော်တို့ကမပါလို့လဲဆိုတော့လေဆာကိုတုံးပြီးတော့အပေါက်ဖောက်လိုက်တယ်အပေါက်ရှိရင်1အပေါက်မရှိရင်0ပေါ့ဒီလိုပုံစံနဲ့ကျွန်တော်တို့က data တွေကိုတိတ်လိုက်တယ် ပြန်ဖတ်တဲ့အချိန်မှာလေအလင်းနှန်းထိုးလိုက်တယ်အလင်းနှန်းကပြင်ကြီးဖြစ်နေလို့ပြန်လာလို့ရှိရင်ဘလို့အချိုင်းဖြစ်နေလို့အလင်းနှန်းကပြန်မလာဘူးဆိုရင်ဘလို့အဲ0နဲ့1ကိုကျွန်တော်ဒီနည်းနဲ့ခွဲကြပြီးတော့ရေးမယ်ဖတ်မယ်ပြုလုပ်ခဲ့တာဖြစ်တဲ့ဟက်တစ်တေမှာတော့ဒီတိတ်ခွေလိုမျိုးပါပဲသူ့ရဲ့ဒီပလက်ပြားပေါ်မှာတန်လိုက်အရေးတုတ်ထားတယ်အဲ့ဒီအပုံကကျွန်တော်တို့ဝင်ရိုးစွန်းနေကုနာပြောဆိုဘယ်နဲ့ညာနဲ့ဝင်ရိုးစွန်းနေနဲ့ CPU နဲ့ RAM ကိုဖွခွဲ जा ပြီးတော့ကိုသာပြပြီးတော့တင်ထားတာဖြစ်တယ်။နောက်ပိုင်းじゃတော့ကျွန်တော်တို့ IC ကိုတုံးပြီးတော့ IC ထဲမှာကျွန်တော်တို့ store လုပ်တဲ့ data တွေကိုတင်လို့ရတယ်ပို့ပြီးတော့ညံလာကြတယ်။အဲဒီနောက်ပါတော့ server တွေအများကြီးအပိုင်ချိတ်ပြီးတော့ data center ကြီးဖြန့်ပြီးတော့ online ပေါ်မှာတင်လို့ရတယ်စနစ်တွေဖြစ်လာတယ်။ဒါကတော့ storage နဲ့ပတ်သက်ပြီးတော့ပြောတာဖြစ်တယ်။ အဲ့ကွန်ပြူတာရီးကအိုးပေဒီကြီးခက်ခါနေပြီးတော့အဆင့်ဆင့်တိုးတက်ပြောင်းလဲလာတာဖြစ်တယ်။အဲ့တော့တကယ်တမ်းကြာရင်ကွန်ပြူတာအเจ้าကိုကြည့်နေတယ်ဆိုလို့ရှိရင်အဲ့အစကနီးသိဘူးလို့ရတယ်။ပေဒီကဘလို့အလုပ်လုပ်တာလဲ။ပေဒီမှာဘလို့ကြီးတွတ်တာလဲ။ပေဒီမှာဘလို့ပေါင်းတာလဲ။အော်နောက်ဒီမှာဒီသက်သားเจ้าလေးရှိ။ညာပြည့်ရဘုံလို့ခေါ်တယ်ဒီသက်သားเจ้าလေးတွေနဲ့အပေါင်းတို့အမြောက်စားဘလို့လှုပ်တာလဲ။ဒါလေးတွေက YouTube မှာသင်ခန်းစာလေးရှိ။အဲ့တော့ အကြောင်းအရာတစ်ခုကိုတည်ကျင်နေသလိုဆိုလို့ရှိရင်သူ့ရဲ့600အခြေခံအကြောင်းအရာလေးတွေကိုတည်ထားဖို့လိုတယ်အားလုံးကိုဆရာသင်ပေးမှာတိမဲ့အနေထားလို့ဆိုလို့ရှိရင်အကြာကြီးဆောက်အောင်မယ်အစိမ်မပြေဘူးကိုယ့်အကူဖြည့်ဆွတ်ပြီးတော့နာမည်ကြီးကြားတာ ਨੇ အစာလေးထွက်လာတာ ਨੇ YouTube မှာပြေရှာမယ် Google ရောဘာလို့မှာပြေရှာပြီးတော့စာဖတ်တာဖြစ်စီဗီဒီယိုကြည့်တာဖြစ်စီကြည့်လိုက်ခြင်း ਨੇ ရှင်းလင်းအောင်調査တင်တယ်ဒီ Pascal line လေးဒီလိုပါပဲ ပြည့်လို့ရရတယ်ဝီးတွေကိုတုံးပြီးတော့မှာအပေါင်းတို့လုပ်လို့ရတယ်ကရန်ပေါင်းဆက်ပါအဒီဘက်က1965အ1985ကုနေမှာတော့ဒီ basket line ကို update လုပ်ထားတဲ့ version အစ်တစ်ထွက်လာတယ်အဲ့တော့ခုနပြောတဲ့ကျွန်တော်တင်ပြခဲ့တဲ့ခြေမြင်နဲ့အထယ်ဆက်ကလေးကို automation စောင်းရနေတဲ့ဒီကျွန်တော်တို့ punch cut တွေနဲ့ program ပြုလုပ်လို့ရတဲ့အစင်ရက်လုပ်ရတဲ့ခြေမြင်စက်တွေပေါ်လာတယ်အဲ့နောက်ပိုင်းမှာ shop office analytical engine လို့ခေါ်တဲ့ခွေးသွေးတွေဂီယာတွေတုံးပြီးတော့အပေါင်းတို့မြောက်စားပြုလုပ်လို့ရတဲ့ကွန်ပျူတာပေါ့တွရဲ့ idea ကပြီးဆုံးအောင်မလုပ်နိုင်ခဲ့ပေမဲ့ဒီဟာကတကယ်ကိုကွန်ပျူတာရဲ့အရေးကြီးတဲ့အစိတ်အပိုင်းကြီးအချက်လက်တွေအကုန်လုံးပါတဲ့စက်မှုပိုင်းဆိုင်ရာကွန်ပျူတာတစ်လုံးဖြစ်တယ်အဲ့ဒီကနေပြီးတော့မှကျွန်တော်တို့တကောင်းခြင်းအတွက် sensors အတွက် machine တွေပေါ်လာတယ် and အဲ့ဒီကနေပြီးတော့မှ ကွန်ပျူတာကြီးပေါ်လာဒီကွန်ပျူတာမှာဆိုလို့ရှိရင်သူ့မှာအဓိကပါတာဗီကန်ကျူးနဲ့ရယ်လီတွေပါတယ်အဲ့သူ့ရဲ့အလေး chain တွေသူ့မှာပါတဲ့အစိတ်ပိုင်းတွေကမနေ့မနောပဲအဲ့တော့အဲ့ဒီအကြောင်းတွေကိုအသေးစိတ်၉ဘာသာကိုရှင်းပြတော့လည်းကြည့်ပါဆရာအားတဲ့ချင်းကြရင်လဲချစ်ဆွဲပြီတော့သင်ပေးပါဒါတွေကအရန်เจပြပါအဲ့တော့ history of ကွန်ပျူတာဆိုလို့ရှိရင်အများကြီးပေါ်လာပါလိမ့် အဲ့တေ own, like I I things, said, ာ er ့ဒီမှာဆိုလို့ရှိရင်ဒီကွန်ပျူတာပရိုဆက်စင်းတိုးတက်လာတဲ့ဟာကိုဒီမှာတင်ပြထားတာဖြစ်တယ်အဲ့တော့ပရိုဆက်စင်းပရိုဆက်စင်းဆိုတာတကယ်တော့သူလူတိုင်းမဟုတ်ဘူးကွန်ပျူတာရဲ့ပရိုဆက်စင်းဟာလူအုံနောက်ရဲ့ပရိုဆက်စင်းသဘောပဲလူအုံနောက်ထဲမှာဘလိုအလုပ်လုပ်လဲလူအုံနောက်ထဲမှာဘလိုအလုပ်လုပ်လဲဆိုတော့တကယ်တော့လူတွေကစဉ်းစားတဲ့အချက်တွေကိုသင်ချာနည်းနဲ့စဉ်းစားတယ်လော့ဂျစ်နည်းနဲ့စဉ်းစားတယ်သင်ချာနည်းနဲ့စဉ်းစားတဲ့ချိန်မှာအပေါင်းအနှုတ်အမြောက်အဆဒါတွေကိုသုံးတယ် logic นี้เนี่ยสร้างได้เฉยๆมาจีลาไงลาตุลาไม่ถูกล่ะดาเน่ดาเน่เผื่อยังบารู้มาแล้วดาเน่ดาเน่ไม่เผื่อยังบารู้มาแล้วสอะดิเพ็งสร้างได้นี้เดียวต้องเลยอဲร่อกูดามาแล้วด่าริเว้ยต้องน่ะだเจ้าหมดรู้ตู้เย่ CPU เด้มาปาร์ได้อดิกะจ่าได้ไอ้ส่บไปโอ้ ALU หลูขออ A สอว่า Arithmetic กูเผยดา L กอูนะเผยได้ Logic กูเผยดา6 6 Unit เปาะอဲร่อดี a နဲ့ l နဲ့နှစ်ခု arithmetic နဲ့ဒီကြီးလာငယ်လာတူလားမတူလားနှစ်ခုလုပ်ပေးနိုင်လို့ရှိရင်ဒီကောင်ကွန်ပျူတာဖြစ်ပြီအဲ့တော့အဲ့ဒါတွေကိုဗားနဲ့ဆောင်ရွက်တာလဲအဲ့ဒီခုနကွန်ပျူတာထဲမှာ0နဲ့1ပဲရှိတဲ့အတွက်ကြောင်း0နဲ့1တွေကိုပေါင်းနှုတ်ပေးနိုင်လို့လို့တယ်ပေါင်းနှုတ်မျှောစားပြုလုပ်နိုင်လို့လို့တယ်နောက်တစ်ခုကကြီးလာငယ်လာတူလားမတူဘူးလားဒါဖြစ်ရင်ဗားလုပ်မယ်ဒါမဖြစ်ရင်ဗားလုပ်မယ်ဆိုတဲ့အချက်တွေကိုဖန်တီးနိုင်ရအောင်အဲ့တော့အဲ့လိုဖန်တီးနိုင်နိုင်တဲ့အကြောင်းကိုရုပ်တရစဉ်းစားလိုက်ခက်ခဲတယ်လို့ထင်ကောင်းထင်ပါမယ် တင်တဲ့တင်ချက်ပညာရှင်တယောက်ကအလွယ်တကူဖြေရှင်းပြီးွားတယ်။အဲ့တော့ Boolean Algebra Boolean Algebra ကိုတုံးလိုက်မယ်ဆိုလို့ရှိရင်အဲ့ Boolean Algebra ထဲမှာအဲ့1နေ0တွေကိုဘယ်လိုအံလောက်မယ်ဘယ်လိုအော်လောက်မယ်ဘယ်လိုဟလာ XOR လောက်မယ်ဘယ်လိုဟလာဒါမရောနေလောက်မယ်ဆိုတဲ့ဟာတွေကိုတင်ပေးထားတယ် Boolean Algebra ထဲမှာအဲ့ Boolean Algebra ကိုပဲတုံးပြီးတော့ပဲခੁနာက အပောင်းတို့အမြောက်စားအကုန်လုံးဖန်လေးတာ။အရေးကြီးတာကအပောင်းပဲ။အပောင်းကိုရရလို့ရှိရင်အချိန်ချင်းပေါင်းလိုက်ရင်အမြောက်ဖြစ်သွားပြီ။အဲတော့အပောင်းကိုကြောင်းမြန်လုံးလိုက်လို့ရှိရင်အနှုတ်ဖြစ်သွားပြီ။အဲတော့ဆက်နှုတ်လို့မရမချင်းနှုတ်ပြီးလိုက်လို့ရှိရင်အစားဖြစ်သွားပြီ။ဒီနည်းနဲ့အပောင်းတို့အမြောက်စားကြီးလာငယ်လာဒါတွေအကုန်လုံးကခုနကဒီအန်ဂိနဲ့အော်ဂိနှစ်ခုရှိရုံနဲ့ဖြည့်ရှင်းလို့ရသွားပြီ။ အဲ S <S ့လိုမျိုးဖြစ်ရှင်းလို့ရသွားတာကဘူလန်အဂျီဘရာရဲ့အခြေခံကြောင့်မဖြစ်ဘူး။အဲ့တော့ and gate ကပါလဲ and gate ကတကယ်တော့ series ဆက်ထားတဲ့ circuit က and gate ပဲ။ခလုတ်နှစ်ခုကို series ဆက်ထားတယ်ဆိုလို့ရှိရင်ခလုတ်နှစ်ခုလုံးဖွင့်မှပဲ b ကလင်းမယ်။အဲ့တော့ခလုတ်နှစ်ခုလုံးဖွင့်မှလင်းမယ်ဆိုရင်နှစ်ခုလုံးဖြစ်မှအလုတ်လုံးမယ်ဆိုရင်အဲ့ဒါ and ပဲ။နောက်တစ်ခုကအပြိုင်ဆက်ထားမယ်။ခလုတ်နှစ်ခုအပြိုင်ဆက်ထားတဲ့အချိန်မှာဘယ်ခလုတ်ဖွင့်ဖွင့်မီးလင်းလိမ့်မယ်။အဲ့ဒါ or ပဲ။အဲ့တော့ရိုးရှင်းတဲ့ series နဲ့ parallel circuit တွေကိုတုံးပြီးတော့ ဒီ logic တွေကိုဒီဆောက်ပြီးတော့ control system တွေ CPU တွေကြံတဲ့အပြားကြီးဒီဆောင်သွားတာဖြစ်တယ်အဲ့တော့ boolean algebra ရဲ့ဒီ base ၄တွေရာအရေးကြီးတဲ့အတွက်ကြောင်းဒီနေ့ရှင်းပြတာဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင် vacuum tube ကိုပထမဆုံးသုံးတယ်အဲ့တော့ vacuum tube ကလဲ switch ပါပဲခုနက series နဲ့ parallel circuit တွေကို vacuum tube တွေသုံးပြီးတော့ဖန်တီးလို့ရတယ် electrical relay တွေသုံးပြီးတော့ဖန်တီးလို့ရတယ်နောက်ပြီးတော့ဒီမှာ transistor တွေသုံးပြီးဖန်တီးလို့ရတယ် transistor တ <es> ွေအများကြီးကိုချုံလိုက်ပြီးတော့ ic အနေနဲ့သုံးလို့ရတယ်။အဒီနီးねကွန်ပျူတာတွေတစ်ဖြည်းဖြည်းね generation တွေတိုးတက်ပြီးတော့ပိုကောင်းလာတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့တော့ဒီကောင်းတွေကို process လုပ်တဲ့အချိန်မှာတန်းလုံးလို့မရနိုင်ဘူး။ကွန်ပျူတာက0နဲ့1ကိုသုံးတာဖြစ်ပေမဲ့အပြင်မှာလူတွေသုံးနေတဲ့အပြင်လောကကြီးမှာသူ့သဘာဝအတိုင်းရှိနေတဲ့အရာတွေက analog system တွေဖြစ်တယ်။အဲ့ဒီ analog system တွေကို analog ကနေပြီးတော့ digital ဖြစ်အောင်ပြောင်းယူရမှာပြီးွားလို့ရှိရင်အတွက်ချက်ဆောက်လို့ရတယ်အဲ့တော့01မဖြစ်မှချင်းကွန်ပျူတာကအတွက်ချက်မလုပ်ပေးနိုင်ဘူးဒါကြောင့် analog တွေအားလုံးကို01ပုံစံပြောင်းပြောင်းပေးရတယ်အဲ့ဒါတွေကိုဘယ်လိုပြောင်းလဲဆိုတာပြီးမှဆွေးနေပြင်တယ်အဲ့တော့တွတ်ချက်ပြီးအဖြစ်ထွက်လာတဲ့အချိန်မှာထွက်လာတဲ့အဖြစ်တွေကိုပြန်ပြီးတော့အဖြစ်ကိုပြန် output ထုတ်ပေးရတယ်အဲ့လို output ထုတ်တဲ့အချိန်မှာလည်း analog ပုံစံနဲ့ဖောက်ပြပြီးมาတာလင်းလူတွေကသဘောပေါက်မှာ အပြင်ရပစ္စည်းတွေအသုံးချလို့ရတယ်။အဲ့တော့အဲ့ဒီកောင်ကိုတစ်ခါအနယ်လော့ပြောင်းတဲ့ process ကဘယ်လိုလဲ။ဒါတွေကိုသိထားမယ်ဆိုလို့ရှိရင်အများကြီးအကျိုးရှိပါ ಬಿ ။ system နေကိုယ့်ပတ်ဝန်းကျင်မှာရှိတဲ့အရာတွေတိစောက်ထားဖို့သိသွားပြီ။အဲ့တော့ဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲ။ဒါဖတ်စာအုပ်ထဲမှာပြောထားတဲ့အကြောင်းအရာတွေကိုအများကြီးချဲ့ထွင်ပြီးတော့သင်ပေးတာဖြစ်ပါတယ်။ဒီအချက်လက်တွေကိုသေချာသိထားရဲဆိုလို့ရှိရင်ဒီနောက်ပိုင်းမှာ โปรแกรมညီးတဲ့ခါမှာပဲဖြစ်ဖြစ် PLC တို့ Industrial Control တွေအစင်းလေးတွေစဉ်းစားတဲ့အချိန်မှာပဲဖြစ်ဖြစ် ICD ပဲလို့လို့ဆားကစ်တွေပဲဆောက်ဆောက်အတုံးဝင်มาဖြစ်ပါလေအားလုံးကိုကြည့်ดูတင်มาပါတယ်ခင်ဗျာ